က်သုံးထက်တာစီပပလီထားတဲ့ကြက်သွန်နီဓာပြရိုက်ထားတဲ့ကြက်သွန်ဖြူငရုတ်တီးစိမ်း chicken powder စာငပိအယောင်တင်မုတ်နနွင်းမုတ်ရေနွေးအတုံးကြည်ကြည်လေးထားတဲ့ခရမ်းဒီလေးနဲ့နနံပင်လေးတို့ပဲဖြစ်ပါတယ်ရှင်ရေနွေးခရမ်းဒီနဲ့နနံပင်လေးကလွဲပြီးတော့မှကျန်တဲ့ပါဝင်ပစ္စည်းလေးတွေကိုချက်မဲ့အိုးလေးတွေထည့်ပြီးတော့မှအရတာဝင်စေဖို့အတွက်တိတိကျကျဖိပြီးနေပေးပါမယ်ရှင်နေပြီးဆိုရင်တော့ပိုပြီးအရတာဝင်စေဖို့အတွက်10မိနစ်15မိနစ်ခန့်တက်ပေးထားပါမယ်ပြီးရင်တော့မီးပူချိန်ပြင်းပြင်းလေးနဲ့လုံးဝပြီးကြော်ပေးပါမယ်ရှင်9မိနစ်ခန့်လိုအပ်သလိုလုံးဝကြော်ပြီးတော့မှအသားလေးတွေရဲ့အပြင်ဘက်ကကျက်တဲ့အယောင်ပြောင်းသွားပြီဆိုရင်ရေနွေးလေးထည့်ချပေးပါမယ်ရှင်ပြီးရင်တော့အိုးဖုံလေးဖုံပြီးတော့မှလေလက်မီလေးနဲ့ဆက်ပြီးတည်ပြီးထားပါမယ်ရင်းလေးလေးထည့်ချပြီးနောက်45မိနစ်ခန့်ရှိရင်ဒါမှမဟုတ်ရင်အသားလေးတွေနူးပြီးလာပြီဆိုရင်တော့ခရမ်းဒီလေးတွေခက်ပြီးထည့်ချပေးပါမယ်ရှင်ပြီးရင်တော့မီးပူချိန်ကိုအလေလက်ထက်နေအောင်လျှော့ပြီးတော့မှအိုးဖုံလေးဖုံပြီးတော့မှဆက်ပြီးတည်ပြီးထားပါမယ်ရှင်10မိနစ်ခန့်တည်ပြီးပြီဆိုရင်တော့ခရမ်းဒီလေးတွေအကျဉ်းကြီးစီဖို့အတွက်အပေါ်အောက်လန်ပေးပါမယ်ရှင်ပြီးရင်တော့အဖုံလေးဖုံပြီးတော့မှဆက်ပြီးတည်ပြီးထားပါမယ်နောက်ထပ်9မိနစ်ခန့်ထပ်တည်ပြီးပြီဆိုရင်တော့ကျန်ဒီဒီအားလေနူးရီသွားပြီးဖြစ်ပါတယ်အဲ့ဒီအချိန်မှာဆိုရင်တော့နည်းနည်းမင်းလေးတွေဖြတ်ပြီးထည့်ချပေးပါမယ်ရှင်ကျန်ဒီလေးတွေအရန်ချိန်မသွားစေရန်အတွက်ငင်းငင်းတတာလေးပဲမှုရောပြီးပါမယ်အနည်းငယ်မှုရောပြီးပြီဆိုတာနဲ့ကွက်တာကျန်ဒီနက်ကလေးဟာအရသာရှိစွာသုံးဆောင်ဖို့အတွက်အသင့်ဖြစ်သွားပါပြီရှင်တည့်ရဒီလေးကိုချစ်တန်လေးနဲ့ချစ်တာတဲ့ဒီလိုမျိုးလေးပေါက်ပြီးတော့မှတုတ်တာပို့ပြီးတော့မှကျွတ်ကျွတ်လေးဖြစ်စေပါတယ်ကျမကတော့တရက်ဒီဇိုင်းလေးရရှိဖို့ခက်တဲ့အတွက်မဲစာပြုတ်နေတဲ့တရက်ဒီကိုသုံးထားရပြီမယ်တရက်ဒီစိတ်စိမ်လေးကိုသုံးနိုင်ရင်ပိုပြီးကောင်းပါတယ်တရက်ဒီဇိုင်းလေးပေါက်ပြီးသွားပြီဆိုရင်တော့
ပါဝင်ပစ္စည်းတွေအားလုံးစလုံးနဲ့ထည့်ပြီးတော့မှရုံးနဲ့တုပ်ပေးပါမယ်ရှင်အရန်ဖိနေမချီလိုက်ပဲနဲ့ဖွားလေးနေပြီးတုပ်ပေးပါမယ်ရှင်ကောင်းဖြုတ်ထားတဲ့ငလီတူ6ကလေးတွေကတော့ရေတတိတခြားဆေးပြီးပြီဆိုရင်ရေလေးစစ်ပေးပါမယ်ပြီးရင်တော့တတ်နိုင်သမျှရေ6တွေ့သွားစီရန်အတွက်လုပ်ပြီးထားပါမယ်ရှင်စီလေးပူလာပြီဆိုရင်ကြက်သွန်လေးထည့်ချပြီးကြော်ပြီးပါမယ်အလဲလက်မီလေးနဲ့ပဲကြော်ပြီးမှဖြစ်ပါတယ်ရှင်နွေမုတ်ကလေးထည့်ပြီးပါမယ်ကြက်သွန်လေးတွေအယောင်ညီညီညာညာလေးဖြစ်စေဖို့အတွက်အဆက်ပြက်နေပါမှွေပေးနေဖို့လိုပါတယ်ရှင်ကြက်သွန်လေးတွေဒီလိုအရောင်လေးဖြစ်လာပြီဆိုရင်တော့စီစစ်ပြီးဆဲထုတ်ပြီးပါမယ်ပြီးရင်တော့ကြက်သွန်ဖြူလေးတွေထည့်ပြီးကြော်ပေးပါမယ်ရှင်ကြက်သွန်ဖြူကိုလည်းအယောင်ညီညီညာညာချက်စေဖို့အတွက်အဆက်မပြတ်နီးပါမှွေပြီးကြော်ပြီးပါမယ်ကြက်သွန်ဖြူလေးတွေဖြူပါအောင်ပြောင်းလာပြီဆိုရင်တော့စီစစ်ပြီးဆဲထုတ်ပြီးပါမယ်ဒီလိုစုံကိုတုံးထားတဲ့အတွက်တတ်နိုင်သမျှအိုးနဲ့မချစ်မိအောင်တတိထားပြီးဆဲထုတ်ပြီးပါမယ်ရှင်ကြက်သွန်လေးတွေဆဲထုတ်ပြီးပြီဆိုရင်တော့ငှက်6ကလေးတွေထည့်ချပြီးကြော်ပေးပါမယ်မီအေးလေးနဲ့ပဲဖြည်းဖြည်းချင်းကြော်ပေးပါမယ်9မိနစ်ခန့်ကြော်ပြီးငှက်6လေးတွေ6လာပြီဆိုရင်ပစွန်6မုတ်လေးထည့်ချပေးပါမယ်ရုပ်ဒီ6ကျမုတ်လေးထည့်ချပေးပါမယ်စားနဲ့ chicken powder လေးထည့်ပေးပါမယ်စားနဲ့ chicken powder လေးကတော့မိမိအသုံးပြုတဲ့ပစွန်6မုံနဲ့ငှက်6ရဲ့အပေါ်အငံပုံမူတည်ပြီးတော့မှချိန်စားပြီးထည့်ပေးပါမယ်ရှင်ငရုတ်ဒီလေးထည့်ပြီး3မိနစ်ခန့်ကြော်ပြီးပြီဆိုရင်တော့မနီတူ6ကြော်လေးကျက်သွားပြီးမို့မိဖို့ကနေထည့်ပြီးတော့မှအေးခံပြီးထားပါမယ်ငါ6ကြော်လေးတဲ့အေးသွားပြီးကြက်သွန်ဖြူကြော်ကြက်သွန်နီကြော်လေးတွေတဲ့အေးသွားပြီဆိုရင်တော့သူတို့လေးတွေကိုရောနှောပြီးတော့မှအရသာရှိစွာသုံးဆောင်နိုင်ပါပြီ